VNN စာရေးဆိုလို့ရှိရင်ကြိုက်တတ်ကြတယ်မမညိုတို့အဖွဲ့ကတော့62လမ်း Central Point မှာ VNN Line Coffee ဆိုင်ဖွင့်နေဆိုတာနဲ့အပြေးသွားခဲ့ပါတယ်ဒီ Coffee ဆိုင်ကတော့အရင် Coffee ဆိုင်နေအားလုံးထက်စာရင်အကျယ်ဆုံးပါပဲအဲ့တော့မမညိုတို့တွေမှားလိုက်ကြမယ်ဒီ VNN Line Coffee ဆိုင်နေရဆိုလို့ရှိရင်မမညိုနဲ့တိတ်ဆိတ်နဲ့စိုင်နေတော့မဟုတ်ပါဘူးစိုင်တစ်ဖြစ်တဲ့32လမ်းစိုင်နေရနေစပြီးတော့အားပေးလာခဲ့တာအခုဆိုလို့ရှိရင်စိုင်က Central Point Shopping Mall မှာဖွင့်နေအထိပဲCentral Point ကိုလာလို့ရှိရင်မုံစည်းတန်းရှိတဲ့အလွှာမှာပဲဒီ Viet Line Coffee ဆိုင်လေးကတည်ရှိပါတယ်။ဆိုင်လေးရဲ့လည်းကြကြဝန်းနဲ့ decoration လေးကလည်းလှတာဆိုတော့ဓာတ်ပုံရိုက်လို့လည်းကောင်းတာပေါ့ရှင်။ကဲမမညူတို့ဘာတွေမှားတယ်ဘာတွေစားလဲဆိုတာကိုဆက်ပြီးတော့ကြည့်လိုက်ကြရအောင်လားရှင်။ရှင်တို့ဒီ Vietnamese food ကိုဘယ်လိုစားလို့ရှိလဲ။မမညူကတော့သူပေးထားတဲ့အရွက်တွေအကုန်လုံးကိုထည့်ပြီးတော့အပေါ်ကနေတံမြာသီးလေးညှစ်ပြီးတော့နေပြီးတော့စားလို့ရှိပါတယ်။ဟုတ်ရောဖို့စားလို့ရှိရင်ဒီလိုဟင်းရည်လေးကိုဇွန်လေးနဲ့ကဲ့ယူပြီးတော့တောက်ရတဲ့အရသာဘာနဲ့မှမလဲနိုင်ပါဘူးဒါကတော့မက္ကဝါဦးစားတဲ့တုံရထမင်းညော်ပါရှင်မွှင်းနေရောပဲဟောလာမှာနိုင်လိုက်တော့ဟောယူအောင်好了好了啊没打理怎么了打理给他不带怎么来的努力你啊不啊那我是没有收获不穷也杀了呗你那么差点မမညိုခုစားနေတာကတော့ Viet Line Food Truck တွေက Series 6ပဲဖြစ်ပါတယ所以呢那个地位嗯那我一唱都写的啦对了嗯我一唱我还喝茶叶喝的很 delicious 好的我们家一杯啊你忘了三杯好我们家一杯嗯你都当胜利的谁吗你必须得到了呀我忘了 paradise 不要啊不要了哎呀买个碗是不是你的爸爸对吗爸爸必须得不过不过不过你按两个字你的父母也这样嗯打来的
ချင်းကြိုက်တဲ့မဇကွာကိုတယောက်ကတော့သူတို့ရဲ့တရက်တီဆူတီနဲ့နေလောက်တယ်ရှုံနေပါတယ်ချီစလီကအရန်စလုပ်ကောင်းနေတယ်အရန်ကတော့အရန်ဆိုတော့မမညူတို့၃ယောက်ရဲ့ Vietnamese lunch လေးကတော့ perfect ဖြစ်ခဲ့ပါတယ်62လမ်း central point ဘက်ကိုများရောက်ခဲ့တယ်ဆိုလို့ရှိရင်သူ့ရဲ့နှစ်လွှာမှာရှိတဲ့ Viet line coffee ဆိုင်လေးကိုဝင်သွားဖို့အတွက်မမေ့နဲ့နော်ဒီနေ့ vlog လေးကိုဒီလောက်နဲ့ပဲရန်နာလိုက်ပြသည်ရှင်အားလုံးပဲတတား